စီကံတဲ့အကျဉ်းစာရိတ်တာကောင်းမွန်လာတော့အကျဉ်းသားများအားလူသားချင်းစာနာထောက်ထားမှုနဲ့မြို့သားဒီမိုကရေစီဘွဲ့ချုပ်ကတာဥတ္တဝေအမရပူရမြို့နယ်ပြည်သူ့လူတော်ကိုယ်စားလှယ်ဒေါက်တာဇော်မြင့်မောင်ချင်းပြည်နယ်မုံညင်းမြို့နယ်ဘွဲ့ချုပ်ကတာဥပေးစိန်နဲ့စိန်စီတော်ညပြည်ယုံမှုနဲ့ကြာခန်နေရသူတွေဖြစ်တဲ့ညောင်တော့ကရှင်နေဦးတင်သေးဦးတန်းသေးတောင်သူထောင်းကကိုစုံနိုင်ထွေးတန်ကားတော်ရေးပါ
ောက်ပွဲများမှာလည်းအများပြည်သူတို့နဲ့အတူနိုင်ငံတော်အကျိုးကိုထမ်းရွက်သွားနိုင်ကြစေရန်အတွက်လည်းကောင်းနာပါစစ်ဆိုးရကတော့2010ယူကောက်ပွဲအတွက်မဲပေးနိုင်မှုလွတ်ပေးတယ်လူသားချင်းစာနာမှုနဲ့လွတ်ပေးတယ်ဆိုပြီးကြေညာနေတာပါဒါပေမဲ့လွတ်လာသူတွေကတော့ဒီချက်ကိုသဘောမတူကြပါဘူးလွတ်ထုတ်ပေးလိုက်လေလွတ်ပေးလိုက်ဆိုမှတော့ကျွန်တော်ပိုးနေပြီဗျကျွန်တော် session နဲ့ခင်းနေဆို session နဲ့3လနဲ့3ရက်ရှိသွားပြီဗျကျွန်တော် 22nd November 90ရဖန်ခါရတယ်ဆိုလိုက်တဲ့ခါကျတော့ဘာပဲပြောကျွန်တော်က session နဲ့3လပြည့်သွားပြီဗျနော်အဲ့တော့ဟိုကျွန်တော်တို့အရင်တော့အတွေ့အကြုံကထောင်တဲ့အတွေ့အကြုံတွေပြောကြတာပါကျွန်တော်တို့ထောင်ပိုင်နေပါတယ်လှည့်တဲ့အချိန်မှာအကျဉ်းသားတယောက်ကခင်ဗျားတို့ဒီမှာ14နှစ်တည်းပိုးမနေရဘူးခင်ဗျားတို့စိတ်ဓာတ်မကျနဲ့ဆိုပြီးပြောတာပေါ့ဗျာအဲ့တော့ကျွန်တော် 14 နှစ်ကျော် 15 နှစ်တော့အခုလို6300ကျော်မှနိုင်ငံရေးကျဉ်းသားက20ကျော်ပဲပါဝင်နေတာကိုတော့နိုင်ငံရေးကျဉ်းသားဟောင်းတွေကလည်းဝေဖန်နေကြတာပါဒါပဲအဲ့တော့ကျွန်တော်ဒီအရာတွေကိုကြည့်ရင်ဒီအရာကိုကြည့်လို့ချင်းတော့ဒီဝရင်းကနိုင်ငံရေးကျဉ်းသားဆုံးလွတ်မြောက်မှုကတော့ခါတိုင်းခါတိုင်းအတိုင်းနဲ့လောက်မှရှိမှာပေါ့တိတစ်ထောင်မှတစ်ထောင်မှတယောက်နှုံးတစ်ထောင်တယောက်နှုံးတော့ပေါ့လေတစ်ထောင်ခုတော့တစ်ထောင်တယောက်နှုံးတော့ဖြစ်မှာဒီနှုံးတော့ပဲရှိဖို့များတယ်လို့ဖြစ်နေတယ်အဲ့တော့ဒီအရာကိုကြည့်လို့ချင်းရင်ဒီစစ်စိုးကဘာမှကျန်းသာဆုံးမြောက်ရင်းနဲ့ပတ်သက်နိုင်ငံကျန်းသာများလွတ်ပြီးနဲ့ပတ်သက်လို့ဘလို့မှဒီထူးခြားရာသဘောထားအဲရှိဖို့မပေါ်ဘူးမလွတ်မဖြစ်တဲ့ပုံကရနဲ့မျိုးကျန်းသာတွေလွတ်တဲ့အထဲမှာထည့်ပြီးတော့နိုင်ငံကျန်းသာတွေဖြတ်လွတ်တာတော့ပဲဒီသဘောထားလောက်ပဲရှိတယ်ဒီလိုနိုင်ငံကျန်းသာအနေကျင်းလောက်ကိုပဲလွတ်ပြီးခဲ့တာဘာကြောင့်ပါလဲကျွန်တော်မြင်တာကတော့နိုင်ငံရေးသမားတွေလွတ်ပေတယ်ဆိုလို့ပါတဲ့ခါမှာနိုင်ငံတကာကပထမဦးဆုံးနေတယ်တော့ဒါအပြည့်သဘောဆောင်တဲ့ကိစ္စဖြစ်လို့ကြိုးစားတယ်ဆိုတော့အနေထားမျိုးရအောင်လို့ဒါဆစ်ဆိုးရဆောင်ရွက်တယ်လို့ကျွန်တော်မြင်တယ်ဘာလို့လဲတကယ်တမ်းလွတ်ပြောင်းလို့ဆိုပမာကြီးမှာနိုင်ငံရေးအကျဉ်းသားတွေအများကြီးပါပဲတချို့ဆိုလို့ရှိရင်နိုင်ငံရေးအကျဉ်းသားလို့တောင်နာမည်အသက်မခံဘဲနဲ့ရာဇဝတ်မှုတွေနဲ့ဆွဆွဲခံပြီးတော့ချုပ်နှောင်ခံထားတာရှိပါတယ်အများကြီးပါဆိုတော့ကျွန်တော်ဒီ2000ကျော်လောက်ရှိနေတဲ့နိုင်ငံရေးအကျဉ်းသားတွေအလုံးကိုမလွတ်ဖက်နဲ့လူ5 6ယောက်လောက်ကိုသူကအလွတ်ပြပြီးတော့သူတို့ကနာမည်ရမလားဆိုပြီးတော့နိုင်ငံတကာမျက်နှာစာမှာသူတို့အဲ့လိုပဲကျွန်တော်တို့သူတို့စီစဉ်တယ်လို့ကျွန်တော်ကအဲ့လိုပဲမြင်ပါတယ်တကယ်တော့ဗျာနိုင်ငံရေးကျင်းသားတွေအားလုံးကတော့တကယ်တော့ကျွန်တော်တိုင်းပြည်မှာလွတ်ပြင်နေပါပြီ PP ဆိုင်ရာမှာသူတို့ရဲ့နိုင်ငံရေးအပြောင်းလဲရှိတယ်လို့ပြောချင်တာဖြစ်ပါတယ်အာနောက်တစ်ခုကတိုက်ဆိုင်မှုကအခုလာမင်းတောက်ကြနေမှာ ASEAN အစည်းအဝေးရာဒီထိုင်းနိုင်ငံဝါဟင်းမြို့မှာပြုလုပ်မှာဖြစ်ပါတယ်အဲ့အတွက်ကြောင့် PP ဆိုင်ရာနေပြီးတော့ ASEAN နေပြီးတော့နားအဖောက်ဖိအားပေးလာမယ့်ဟာကိုရှောင်ချင်တာလည်းဖြစ်ပါတယ်ဒုတိယအနေနဲ့ကလည်းကုလသမဂ္ဂဒီလူခွင့်ရေးဆိုင်ရာပုဂ္ဂိုလ်ပြန်သွားပြီးတဲ့နောက်မှာကတိတစ်ခုပေးပုံရပါတယ်အဲ့ဒါကတော့နိုင်ငံအကျဉ်းသမားတွေကိုလှုပ်ပေးနေဆိုတဲ့ဟာပဲဖြစ်ပါတယ်အဲ့တော့အပီပီဆိုင်ရာကအမြဲတမ်းသတိထားရမယ့်ကိစ္စတစ်ခုကတော့အကျဉ်းသားလှုပ်ပေးတယ်ဆိုတာဘယ်လောက်လှုပ်ပေးရလဲဘယ်သူတွေကိုလှုပ်ပေးတာလဲဘာကြောင့်လှုပ်ပေးမှလဲဆိုတဲ့အချက်မပါတဲ့အတွက်ကြောင့်အမတန်မှရေဘူးရဆန်နဲ့နာဖာရဲ့နိုင်ငံရေးကစားကွက်ထဲမှာအပီပီဆိုင်ရာကအမြဲတမ်းသူတို့ဒီထဲမှာသူတို့အကွက်နေရလို့ပြောရမှာပေါ့နော်အဲ့အတွက်ကြောင့်ကျွန်တော်တို့ကိုပြည်သူတွေသိစေချင်တာကတော့တကယ်တကယ်တော့နားအဖအနေနဲ့ကတော့ဒီနိုင်ငံရေးအကျဉ်းသမားတွေလွှတ်ပေးရဆိုပြီးတော့ဒါနိုင်ငံရေးအမျက်ထုတ်တာတစ်ခုပဲဖြစ်ပါတယ်ကျွန်တော်တို့2010ယူကောက်ပွဲအတွက်မဲပေးနိုင်မှုလွှတ်ပေးတယ်ဆိုရင်လေတိုင်းသာကုသလေတွေ1990ယူကောက်ပွဲမဲနိုင်ကုသလေတွေအားလုံးကိုလွှတ်ပေးတဲ့နယ်လို့လည်းဆိုနေကြပါတယ်ယူကောက်ပွဲတလွှတ်ပေးတယ်ဆိုလို့ရှိရင်ဆောစောကျွန်တော်ပြောလို့ပေါ့လေအရင်တုန်းကလည်း90ခုယူကောက်ပွဲပြီးခင်ကနိုင်ငံရေးပါတီတွေမှာထမ်းဆောင်ခဲ့တဲ့လူတွေနိုင်ငံရေးပါတီအသီးသီးတိုင်းရင်းသားနိုင်ငံရေးပါတီအသီးသီးရဲ့လူတွေဟာခုဒီထောင်ထဲမှာအများကြီးရှိပါတယ်ဥမဦးစိတ်ထင်းလို့ဆိုရှိမယ်တက်ခါရဆက်တဲ့ဖွဲ့တွေကျွန်တော်ဥခွန်ထုံးလို့ရှိမယ်တကယ်ယူကောက်ပွဲတဲ့ဗမာပြည်မှာအလုံးဒီလိုပေါ့လေပါတီစုံဒီမိုကရေစီအတွက်ယူကောက်ပွဲအသစ်ကိုတကယ်လှုပ်ချင်တယ်ဆိုရင်တော့ကျွန်တော်ထင်ပါတယ်အဲ့ဒီဆိုတော့ပြောတဲ့နိုင်ငံရေးပါတီအသီးသီးနိုင်ငံရေးဖွဲ့စည်းပြီးပြီးကျွန်တော်လူအဖွဲ့စည်းပြီးပြီးကကျွန်တော်တို့အကျဉ်းချခံရတဲ့နိုင်ငံရေးအကျဉ်းသားတွေအလုံးပြန်လွှတ်မှာသာလျှင်ဒါပို့ပြီးတော့တရားမှတ်တပ်ပြီးအကျုံးဝင်မယ်လို့ကျွန်တော်တို့အဲ့လိုခံယူပါတယ်။အရင်ကြိမ်လူ9000လွှတ်ဆုံးတာဆိုရင်ဘူကြီးဟောင်းဝင်းတိန်ကိုလွှတ်ပေးပြီးမှပြန်ဖမ်းပါတယ်။အခုအခါမှာလဲဘူကြီးဟောင်းဝင်းတိန်လွတ်တဲ့အထဲပါမလာပါဘူး။ဒါကျွန်တော်ကိုယ်တိုင်အခုလွန်ခဲ့တဲ့5လလောက်တော့ကျွန်တော်ကိုယ်တိုင်လွတ်လာတဲ့ကထောင်းအောင်လွတ်တယ်။အကျိုးအကျဉ်းသားအလုံးမှာ9000နဲ့2ယောက်လွတ်တယ်။အဲ့ဒီမှာနိုင်ငံရေးအကျဉ်းသား10ယောက်လောက်ဖြတ်ပြောင်းပါတယ်။အဲ့ဒီက10ယောက်တော့မှထောင်ထဲပြန်သွင်းထားတယ်။
နာဖာစစ်စိုးရဟာနိုင်ငံကပြည်အားတွေများလာတိုင်းပြည်တွင်းအောင်ချမှုတွေများလာတိုင်းအခုလိုဟန်ပြလွတ်ပေးတာတွေလုပ်လို့ရှိခဲ့တယ်လို့လေမြန်မာပြည်သူတွေနဲ့နိုင်ငံတကာလည်လာသူတွေကပြောဆိုနေကြပါတယ်ခင်ဗျာ